မင်္ဂလာပါ CRI သတင်းဌာနရဲ့2024ခုနှစ်ဧပြီလ24ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့မြဝတီကိုတိုက်ပွဲကင်းပြီးစီဝါရေးဆောင်အဖြစ်ထားရှိဖို့မြမတပ်မတော်နဲ့တော်လှန်ရေးအင်အားစုတွေကြားပနာမသဘောတူထားတယ်ဆိုတဲ့သတင်း။အမေရိကန်ဟာဒေသတွင်းစစ်ရေးတင်းမာမှုတွေမြင့်တက်စေဖို့လောက်ဆောင်နေတယ်လို့တရုတ်ကဆွဆဲခဲ့တဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်။ဆောင်တဲ့ရင်ဘုံနေနဲ့တင်ဆက်ပေးမှာကတော့မြဝတီကိုတိုက်ပွဲကင်းပြီးစီဝါရေးဆောင်အဖြစ်ထားရှိဖို့မြမတပ်မတော်နဲ့တော်လှန်ရေးအင်အားစုတွေကြားပနာမသဘောတူထားတယ်ဆိုတဲ့တည်မယ်ဖြစ်ပါတယ်။ကရင်ပြည်နယ်မြဝတီခရိုင်အတွင်းတိုက်ပွဲတွေမဖြစ်ပွားစေဖို့နဲ့လူနေမှုဘဝအတွက်ကုန်စည်ပို့ဆောင်မှုစီဝါရေးဆောင်တစ်ခုအဖြစ်သာထားရှိဖို့မြမတပ်မတော်နဲ့တော်လှန်ရေးအင်အားစုတွေအကြားပနာမသဘောတူညီထားတယ်လို့သိရပါတယ်။ကရင်ပြည်နယ်နယ်ခြားဆောင်တဲ့ BGF ကနေအတွင်ပြောင်းလာတဲ့ကရင်အမျိုးသားတပ်မတော် KNA ကဗိုလ်မှူးကြီးစောချစ်သူကဒုတိယဗိုလ်ချုပ်မှူးကြီးစိုးဝင်းနဲ့တွေ့ဆုံပြီးဂျာဝင်ဆေးဆက်ညှိနှိုင်းပေးခဲ့တာပါ။အဲ့ဒီနောက်မြန်မာတပ်မတော်နဲ့တော်လှန်ရေးအင်အားစုတွေအကြားအချက်၄ချက်ကိုသဘောတူညီမှုရရှိခဲ့တယ်လို့ထိုင်းနယ်ခြားဆောင်တဲ့ကဘန်ကောက်မြို့တော်အုပ်ချုပ်ရေးအဖွဲ့ကိုပေးပို့ခဲ့တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။အဲ့ဒီသဘောတူညီခဲ့တဲ့အချက်၄ချက်ဟာနံပါတ်၁မြဝတီခရိုင်အတွင်းတိုက်ပွဲတွေမဖြစ်ပွားစေဖို့လူတိုင်းအတွက်ဘေးကင်းတဲ့နယ်မြေအဖြစ်သတ်မှတ်ထားဖို့လူနေမှုဘဝအတွက်ကုန်စည်ပို့ဆောင်ဖို့စီးပွားရေးဆောင်တစ်ခုအဖြစ်သာထားရှိဖို့နံပါတ်၂ထိုင်းမြန်မာချစ်ကြည်ရေးတရားမြန်မာဘက်ကအမှတ်နှစ်တရားနယ်မြေမှာရှိတဲ့လူဝင်မှုကြီးကြပ်ရေးရုံးမှာတက်ဆွဲထားတဲ့ခလာရ205ကိုမူလတည်နေရာဖြစ်တဲ့တပ်ရင်းနေရာနဲ့တင်ကန်းညီနောင်စခန်းကိုဧပြီလ23ရက်နေ့မနက်ပိုင်းမှာပြန်လည်ပြောင်းရွှေ့သွားမှာဖြစ်ကြောင်းဧပြီလ23ရက်နေ့မနက်9နာရီမှာ KNA အဖွဲ့တွေကခလာရ205တက်စကန်နယ်မြေကိုတွားရောက်စစ်ဆေးခဲ့ပြီးမြဝတီမြို့အုပ်ချုပ်ရေးကိုဆောင်ရွက်ဖို့ KNA ကလုံခြုံရေးတာဝန်ယူလာပြီးဖြစ်တယ်လို့ဖော်ပြထားပါဗျ။အဲ့ဒီနောက်အချက်၃မှာအကောက်ကွန်လူဝင်မှုကြီးကြပ်ရေးစတာတွေနဲ့နယ်စပ်ဖြတ်ကျော်ဝင်ရောက်မှုမှာပါဝင်ပတ်သက်နေတဲ့အစိုးရအရာရှိတွေကိုသူတို့ရဲ့တာဝန်တွေကိုထိုင်းမြန်မာချင်းကြီးရဲ့တရအမှတ်နဲ့ area မှာပြန်လည်ထမ်းဆောင်စေဖို့နံပါတ်၄အဲ့ဒီလုပ်ငန်းစဉ်တွေကိုဧပြီလ23ရက်နေ့ကနေစပြီးနှစ်ရက်ကနေ3ရက်အတွင်းပြီးမြောက်ရင်ပုံမှန်အခြေအနေကိုရောက်ရှိမယ်လို့မျှော်လင့်ပါတယ်လို့ထိုင်းနယ်ခြားဆောင်တပ်ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်ဖွဲ့ကမြဝတီမြို့သိမ်းပိုက်နိုင်ရေးအတွက်ဧပြီလအတွင်းမှာတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီနောက်မြဝတီမြို့ဆောင်တပ်ဖြစ်တဲ့ခလာရ205တင်ကန်းညင်အောင်စခန်းနဲ့မြို့အတွင်းကစခန်းတွေကနေစုပ်ပေးလိုက်ရပြီးထိုင်းမြန်မာအမှတ်နှစ်ချစ်ကြည်ရေးတရားမှာခုခံပြီးစစ်ကူအလာကိုစောင့်နေခဲ့ကြတာပါ။မြမတပ်မတော်ဘက်ကလည်းမြဝတီမြို့ပြန်လည်သိမ်းပိုက်နိုင်ရေးအတွက်ထိုးစစ်ဆင်မှုတွေပြန်လည်လှုပ်လာခဲ့ရတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးနောက်ဧပြီလ23ရက်နေ့မှာနှစ်ဖက်အပြည့်အခတ်ရက်စဲသွားခဲ့ကြပါဗါတယ်။အဲ့ဒီနောက်ဧပြီလ23ရက်နေ့မှာမြန်မာတပ်မတော်ကခလာရ205တပ်စခန်းကိုပြန်လည်ရယူခဲ့ပြီးပြုံချခံခဲ့ရတဲ့နိုင်ငံတော်အလံကိုပြန်လည်လွှင့်တင်ခဲ့တယ်လို့ထုတ်ပြန်လာခဲ့တာပါ။လက်ရှိမှာမြဝတီမြို့ဟာလုံခြုံရေးလုပ်ငန်းစဉ်တွေကို KNA ကဆောင်ရွက်နေပြီးကုန်သွယ်ရေးလုပ်ငန်းတွေကတော့ပြန်လည်စတင်နိုင်ခြင်းမရှိသေးကြောင်းသိရပါဗါတယ်။မြဝတီမဲဆောက်နယ်စပ်ကုန်သွယ်ရေးဟာတရက်ကိုဒေါ်လာတန်နဲ့ချီကုန်သွယ်လျက်ရှိတဲ့နယ်စပ်ကုန်သွယ်ရေးဆောင်ဖြစ်ပါတယ်။မြန်မာတရက်တီကိုယခုနှစ်မှာစင်ကာပူကိုဒါတင်ပို့နိုင်တယ်ဆိုတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်။မြန်မာနိုင်ငံကနေထွက်ရှိတဲ့စင်တလုံးတရက်တီကိုယခုနှစ်မှာစင်ကာပူနိုင်ငံတနင်္ဂနွေနေ့ကိုပဲတင်ပို့နိုင်မယ်လို့တရက်ချန်လုပ်ငန်းနဲ့ပွဲရုံတွေထံကနေသိရပါဗျ။ယခင်ကတရက်ကိုတင်ပို့နေကြဖြစ်ပေမဲ့လည်းယခုနှစ်မှာမူဆယ်နေဆက်ပိတ်ထားတဲ့ကြောင့်တရက်ကိုမြန်မာစင်တလုံးတရက်တီကိုတင်ပို့နိုင်မှာမဟုတ်ဘူးလို့သိရပါဗျ။အဲ့ဒီနောက်ယခုနှစ်မှာပြည်တွင်းမှာတရက်တီအထွက်နှောင်းရော့ချနေလို့စင်ကာပူနိုင်ငံကိုတင်ပို့ရမှာလေ။ပြီးခဲ့တဲ့နှစ်ကတင်ပို့ခဲ့တဲ့တန်ချိန်20ခန့်သာတင်ပို့နိုင်မယ်လို့ခန့်မှန်းထားတယ်လို့တစင်ရွယ်တရက်ချန်မှာမန်နေဂျာဦးထေအောင်က CRI သတင်းဌာနကိုပြောပါဗျ။အခုလောလောဆယ်တော့ဟိုတင်မရှိသေးဘူး။ဟိုလာမတက်သေးဘူးပေါ့နော်ဟိုလာမတက်သေးဘူးဟိုကခံမှန်းကြည့်ရတော့ဟိုဟာပေါ့အရင်နှစ်ကလိုပဲတန်30 30လောက်တော့ဖြစ်မယ်ကျွန်တော်ဘာလို့တော့ဒီနေ့အတွက်ပူကြတယ်မနှစ်ကပူကြတယ်ကျွန်တော်ဒီနေ့ကလည်းမနှစ်ကတော့ပဲဈေးပွင့်လာတာပဲတန်တန်အသေးစိတ်ဆိုရင်15လေး18လေးမှအဲ့လောက်ပေါ့မြမတရတီကိုနှစ်စဉ်မေလကနေဩဂလအထိဖြီးပောက်ကိုတင်ပို့လည်ရှိပါတယ်။အဲ့ဒီလိုတင်ပို့ရမှာနေဆက်ကုံတွေရဲနဲ့တရုတ်ကိုတင်ပို့လည်ရှိပြီးပင်လယ်ရေကြောင်းနဲ့စင်ကာပူနိုင်ငံကိုတင်ပို့လည်ရှိပါတယ်။ယခုနှစ်မှာတရုတ်နေဆက်ကုံတွေရဲမှာရှမ်းပြည်နယ်အရှေ့ပိုင်းမိုင်းလာနေဆက်ကုံတွေရဲတစ်ခုသာကုံတွေမှုရှိပေမဲ့လည်းအဲ့ဒီနေဆက်ကိတ်ကနေတရက်တွေကိုတင်ပို့မယ်ဆိုရင်လမ်းကြောင်းကြကြနာကြောင့်အသည့်ရေတွေကြာစင်းမှုတွေဖြစ်ပေါ်သွားမယ်လို့ပွဲရုံတွေထံကနေသိရပါတယ်။ဒါကြောင့်နေဆက်ကုံတွေရဲကနေတစေတရက်တင်ပို့မှုကမရှိတလို့နေပါတော့မှာဖြစ်ပြီးပြည်တွင်းဆွေးကွက်ကိုပဲအားထားရမယ်လို့
ုတ်တရက်ကုန်တွေကပြောပါတယ်။ဒါမှမဟုတ်မြန်မာနိုင်ငံမှာတရက်သီးနဲ့ပတ်သက်ပြီးတန်ဖိုးမြင့်ထုတ်ကုန်ထုတ်လုပ်နိုင်မှုကနေပါတာကြောင့်ပြပကိုတင်ပို့နိုင်မှုကျော့ကျသွားမယ်ဆိုရင်တရက်သီးစက်ကွက်ကပြီးခဲ့တဲ့နှစ်ထက်အချိန်နဲ့ဆိုးရွားနိုင်တယ်လို့ကြောက်ဆိုင်တီတီပွဲရုံပိုင်ရှင်ကိုခန့်နိုင်က CRI သတင်းဌာနကိုပြောပါတယ်။တရက်သီးကွက်အလားအလာကကျွန်တော်ပြပ join ရှိတဲ့ကုန်တွေတွေနေနေရောဒီကွက်ကကောင်းပါလိမ့်မယ်ပုံမှန်နဲ့ဖြစ်ပါလိမ့်မယ်။သို့ပေမဲ့လည်းဟိုကျွန်တော်တို့ဒီပြည်လိုကဲပေါ့နော်တကယ်တမ်းလိုကဲသီးကွက်ကထွက်အားပေါ့ထွက်အားအရင်များတဲ့အချိန်မှာကျွန်တော်တို့ဒီသီးကွက်ကမဖြုံးနိုင်ဘူးပေါ့။နောက်ပြီးတရက်ဟိုဒီ၆ခန်းသားတို့ juice ထုတ်တာတို့အ jam ထုတ်တာတို့ဒါကြီးလဲစောစီမှာစက်ရုံတွေပေါင်းပြန်နေနေသေးတဲ့ခါကျတော့တကယ်အထွက်များလာတဲ့ခါကျတော့ဒီကอยู่มาเว้ยสิไม่ก้าวรู้แต่เกี่ยวมาป้อคราวนี้เนี่ยมาเลยตัวตยุกก็โหနိုင်ငံရေးငြိမ်းချမ်းခြင်းဖြစ်နေတယ်လမ်းကြောင်းကောင်းနေတဲ့အချိန်မှာတยุกကစိုက်တော့လာခဲ့ဆိုအနေထားမျိုးမှာတော့ရောကြည်လုံးစိုက်ကတော့ပြူသေးတာဟုတ်ပြူလည်းတော့တတ်မှတ်ပြီးနှုံးနေမရကြဘူးဖြစ်တာဟုတ်အခုလို့ဒီလိုမျိုးမျိုးကတော့ကျွန်တော်ထင်ရင်ပူဆိုးနေတယ်လို့ထင်တာပေါ့နော်လက်ရှိပြည်တွင်းစစ်ကွက်မှာစိန်တလုံးတရက်တိတလုံးကိုမြန်မာကျပ်ငွေ800ကျပ်ကနေ800ကျပ်အထိစေနှုန်းဖြစ်ပေါ်နေပြီးတရက်တိလှိုင်လှိုင်ပေါ်ချိန်ဖြစ်တဲ့မေလနဲ့ဇွန်လတွေမှာစေနှုန်းတွေကျဆင်းလာနိုင်ကြောင်းနောက်ပိုင်းလတွေမှာပဲစေနှုန်းပြန်လည်မြင့်တက်လာနိုင်တယ်လို့ကုန်တယ်တွေကပြောပါတယ်။ယခုနှစ်မှာလမ်းမဆက်တွေရေးဆိုးရွားနေတာကြောင့်တရက်ချန်လုပ်ငန်းရှင်တွေကတရက်အထွက်နှုန်းတိုးလာအောင်စနစ်တကျလှုပ်ဆောင်မှုတွေမပြုတ်လုပ်နိုင်ခဲ့ကြောင်းအဲ့ဒီနောက်မိုးရွာသွန်းမှုနှေးပါတဲ့အတွက်တရက်အထွက်နှုန်းတွေလည်းကျော့ချခဲ့တယ်လို့သိရပါတယ်။မြန်မာစိန်တလုံးတရက်တိကိုမန္တလေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းအများဆုံးစိုက်ပျိုးကြပါတယ်။လာအိုနိုင်ငံကိုတွားရောက်လောက်ကင်တဲ့မြန်မာတွေအရင်ကထက်ပိုမိုမြတ်ပြလာပြီးအလောက်ကင်ပိုင်းနဲ့ပတ်သက်ပြီးစုံစမ်းလာသူတွေလည်းပိုမိုမြတ်ပြလာနေတယ်လို့လာအိုနိုင်ငံကိုတွားရောက်လောက်ကင်နေသူတွေထံကနေသိရပါတယ်။သတင်းအပြည့်စုံကိုတင်ဆက်ပေးပါမယ်။လာအိုနိုင်ငံကိုတွားရောက်လောက်ကင်တဲ့မြန်မာတွေဟာအရင်ကထက်ပိုမိုမြတ်ပြလာပြီးအလောက်ကင်ပိုင်းနဲ့ပတ်သက်လို့စုံစမ်းလာသူတွေဟာလည်းပုံမှန်များပြလာတယ်လို့လာအိုနိုင်ငံကိုတွားရောက်လောက်ကင်နေသူတွေကစီအန်အိုင်သတင်းဌာနကိုပြောပါတယ်။လာအိုနိုင်ငံမှာမြန်မာအများစုဟာအလောက်ကျန်းတွေစောက်လုပ်ရေးလုပ်ငန်း၊ကာစီနိုဟိုတယ်လုပ်ငန်း၊ဧည့်သည်လုပ်ငန်းအစရှိရာတွေမှာအဓိကလောက်ကင်ကြတာဖြစ်ပြီးတော့လောက်ကလစာအနေနဲ့တရုတ်ရွှေငွေနဲ့ရရှိသလိုထိုင်းဘတ်ငွေနဲ့လည်းရရှိကြောင်းသိရပါတယ်။ဒါပေမဲ့လာအိုကိုလာမယ်ဆိုပါကလူခံမရှိရင်အခက်အခဲဖြစ်စေနိုင်တဲ့အပြင်လက်ရှိမှာတကြံအပီးတရားမဝင်အလုပ်သမားတွေကိုပြန်လည်စောင့်ကြည့်ဖမ်းဆီးမှုတွေလုပ်နေတဲ့အတွက်ကြောင့်တတိထားကြဖို့လာအိုကိုတွားရောက်အလုပ်လုပ်ကင်လေးရှိသူတဦးက CNN သတင်းဌာနကိုပြောပါတယ်။ဒီကဲတဲ့တရားကိုဒီရက်ကဟွာလောက်သွားတယ်ဆွေရင်းကဒီနာတိတော့ပါတယ်။အဲ့ဒီဖွင့်တဲ့ကျွန်တော်ဒီမဲခေါင်ကြီးကလည်းကျွန်တော်တိကျတဲ့ဒီဟိုမှာခူးခူးရတော့ကားကိုအမှချတော့ဆက်နေနေကြည့်ရ။တရုံတွေတော့ခုတော့ဒါဟိုကကျွန်တော်ဒီမှာပြိတ်ထားတယ်ဆိုတော့အဲ့လိုကနော်ခုခုလာရှိတဲ့ဒီထိုင်းရနေတော့ဝင်သွားလို့ပြင်ထိုင်းနေအောင်ရှင်ကျွန်တော်ဘက်ကျွန်တော်မေဆိုင်ညူတော့မှာပါဒီမေဆိုင်ညူရဲ့ဒီနားလေးပါအဲ့ဒီခြေကူးကသွားတဲ့ grass ရှိတဲ့ရှင်နောက်မှာတကယ်လို့အလုံးသွားလို့ဒီကဒီဘုတ်ကအဓိကရောက်သွားပြီဒီနေ့ချင်းအဲ့တမှာအလုံးလုံးတဲ့နေရာပုံမူကြီးရဲ့အလုံးဆိုင်မှာဖြစ်အဲ့ရနော်ဆက်တဲ့မှာဘလူဖက်တဲ့ပေါင်းလေးပါမူကျိုးနေနိုင်တော့လုပ်လို့ရတယ်အာဖြစ်နိုင်တော့အဲ့မှာလူကတယောက်ပေါ့နော်အဲ့မှာလက်ရှိတော့ဒီကောင်ကချူရဆိုင်ကမှာလေတနေရာမှာလုပ်ပြီးမှရှိနေတဲ့လူဆိုရင်အဆက်တွေကပုံကောင်းတာပေါ့ဂျွန်နဲ့ပြေတော့တေးက၅ကလေပြေဂျွန်တက်တက်ဆိုရင်ဒီတူစီစီဆိုရင်ဟွာပန်းကြီး50ပေါ့50လက်ရှိမှာတော့လောင်နိုင်ငံကိုရောက်ရှိနေတဲ့မြန်မာနိုင်ငံသားဥယီဟာထောင်နဲ့ချီရှိနိုင်ကြောင်းနဲ့တခြားစိုက်ပျိုးရေးလုပ်ငန်းတွေမှာလည်းလောက်ကိုင်းလျက်ရှိကြကြောင်းလည်းသိရပါတယ်။ဒါပြင်လောက်ခလဆာနှုံထားတွေအနေနဲ့အောက်ခြေအလုတ်ကျန်းဖြစ်ပါကတရက်ကိုဘတ်ငွေ300ကာစီနိုလုပ်ငန်းတွေဖြစ်ပါကဒလာဘတ်ငွေ1000ခန့်ရရှိကြောင်းနဲ့တရုတ်ရန်ငွေနဲ့ပေးချေတဲ့လုပ်ငန်းတွေမှာတော့အနည်းဆုံးရွှေငွေ3500မြန်မာငွေ19သိန်းကျော်ခန့်အထိရရှိကြောင်းလည်းသိရပါတယ်။လာအိုနိုင်ငံကိုတွားရောက်လုံးလုံးကင်မယ်ဆိုပါကနေထိုင်ခွင့်ကတ်ကိုမဖြစ်မနေပြုလုပ်ဖို့လိုအပ်ကြောင်းလဲအလုတ်ကင်ရှောက်ဖွေရေးအေဂျင်စီတစ်ခုက CNN သတင်းဌာနကိုပြောပါတယ်။မလုံးကျော်ဒီဌာနကရှိဟိုဒီတိုင်းကိုကိုရဟာသောဖန်နေတယ်။ကျောင်းကကြာနေတဲ့ဆက်ကကြာလို့ဒီရရမလို့ဒီတော့နပြူတက်ကတော့လာချစ်တဲ့အားကြီးကျော်ဒီကုန်းပါပါမှဆို။တချို့ကအလုတ်ချမ်းနေပဲဆိုအလုတ်ချမ်းနေတဲ့ဆိုတော့ကုန်းကြီးရပြအဲ့ဒါနေထိုင်ခွင့်ကတ်ပြရမလို့ပြီးအတော့အစကဲကအလုံးသမားကတက်တာအောင်ဆိုပြီးမနိုင်ငံလိုချမ်းလူတွေခေါ်တော့လို့အလုံးလိုလောက်ပဲကြာသူတတော်များများမှလည်းသူ့အလုံးမရတဲ့ဥစားရဲ့တွင်နေလေဧပြီလ10ရက်ကစပြီးတော့ဧပြီလ9ရက်အထိ
လာအိုကတရားမဝင်လောင်းကစားရုံကာစီနိုတွေကိုလာအိုရဲတပ်ဖွဲ့ကဝင်ရောက်စီးနှင်ဖမ်းဆီးသလိုရွှေပြောင်းလုပ်သားတွေနေထိုင်တဲ့နေရာတွေမှာလည်းအထောက်ထားမဲ့နေထိုင်သူတွေကိုဖမ်းဆီးမှုတွေပြုလုပ်ခဲ့ပါတယ်။ဒါကြောင့်လက်ရှိမှာနေထိုင်ခွင့်ကမပြုလုပ်ရသေးသူတွေအနေနဲ့အမြန်ဆုံးပြုလုပ်ထားကြဖို့လိုအပ်ကြောင်းလည်းအကြံပြုကြပါတယ်။စီရိုင်းသတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာပဲဖြစ်ပါတယ်။အမေရိကန်ဟာဒေသတွင်းစစ်ရဲတင်းမာမှုတွေမြင့်တက်စေဖို့လှောက်ဆောင်နေတယ်လို့တရုတ်ကစူးစွဲခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။အမေရိကန်ဟာဒေသတွင်းစစ်ရဲတင်းမာမှုတွေမြင့်တက်စေဖို့လှောက်ဆောင်နေတယ်လို့တရုတ်ကစူးစွဲခဲ့တာနဲ့ပတ်သက်ပြီး Daily Hand သတင်းဝက်ဘ်ဆိုက်ကဖော်ပြခဲ့ပါရယ်။အမေရိကန်ဟာမကြသေးခင်ကဖိလစ်ပိုင်မှာကီလိုမီတာ 1600 အကွာအဝေးထိပြစ်ခတ်နိုင်တဲ့လက်နက်တွေနဲ့အင်အားဖြင့်ဒုံးပစ်လောင်ချာတစ်ခုဖြန့်ကျက်ချထားခဲ့ပြီးနောက်အခုလိုတရုတ်ကစူးစွဲခဲ့တာပါ။Typhoon system လို့လည်းလူသိများတယ်။ American ကြီးတိုက်ရဲ့တာလပ်ပြင် MRC မြေပြင်အခြေစိုက်တုံးကြီးစနစ်ကို American က Asia Pacific ဒေသရဲ့စစ်နယ်ဝင်မှာပထမဆုံးအကြိမ်ဖြန့်ကျက်ချထားခြင်းလည်းဖြစ်ပါတယ်။ဒါအပြင် American နဲ့ Philippine အကြားနှစ်ဆင်ပြုလုပ်နေကြ။ Belly Captain စစ်ရေးလေ့ကျင့်မှုတွေအပါအဝင်အခြားစစ်ရေးလေ့ကျင့်မှုတွေကိုစတိုက်ပြုလုပ်နေချိန်မှာအဲ့ဒီတုံးကြီးစနစ်ကိုဖြန့်ကျက်ချထားခဲ့ခြင်းဖြစ်ပါတယ်။Typhoon system ဟာကီလိုမီတာ380အကွာအဝေးအထိပစ်ခတ်နိုင်တဲ့ standard missile SM-10 ပဲ့ထိန်သုံးကြီးနဲ့ကီလိုမီတာ 1600 အကွာအဝေးအထိပစ်ခတ်ရောက်ရှိနိုင်တဲ့ Tomahawk Land Attack Cruise သုံးကြီးတွေကိုပစ်ခတ်နိုင်ကြောင်းနိုင်ငံတကာမဟာဗျူဟာလေ့လာရေးစင်တာ CSIS ကသုံးကြီးကာကွယ်ရေး project ကထုတ်ပြန်ခဲ့ပါတယ် CNN သတင်းဌာနရဲ့ဖော်ပြချက်အရအဲ့ဒီသုံးကြီးစနစ်ဖြန့်ကျက်ချတာမူဟာတရုတ်ရဲ့စိုးရိမ်မှုတွေကိုမြင့်တက်စေခဲ့တယ်လို့ဆိုရတာပါတရုတ်နိုင်ငံဂျာယီဝန်ကြီးဌာနကပြောရေးဆိုခွင့်ရှိသူလင်ချန်ကတော့အမေရိကန်ဟာတဖက်သက်စစ်ရေးအတားအဆီးရရှိစေဖို့ကြိုးပမ်းနေကြောင်းဆွဆွဲခဲ့ပါတယ်။ပြီးခဲ့တဲ့သတင်းမှတ်ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာလင်ကျန်ကဖိလစ်ပိုင်မှာအမေရိကန်ရဲ့ဒုံးကျည်စနစ်ဖြန့်ကျက်ချတာမျိုးကိုတရုတ်အစိုးရကအပြင်းအထန်ဆန့်ကျင်ကန့်ကွက်ကြောင်းပြောကြားခဲ့တာပါ။အမေရိကန်အနေနဲ့အခြားနိုင်ငံတွေရဲ့လုံခြုံရေးစိုးရိမ်မှုတွေကိုလေးစားဖို့စစ်ရေးအရာထိတိုက်တွေ့မှုဖြစ်အောင်လှုံ့ဆော်နေတာကိုရပ်တန့်ဖို့ဒေသတွင်တည်ငြိမ်ရေးနဲ့ငြိမ်းချမ်းရေးကိုလျော့ပါးစေအောင်လှုံ့ဆော်နေတာကိုရပ်တန့်ဖို့နဲ့မဟာဗျူဟာများအန်တရီတွေကိုရှော့ချနိုင်မဲ့ခိုင်မာတဲ့လှုပ်ဆောင်ချက်တွေကိုဆောင်ရွက်ဖို့မိမိတို့တိုက်တွန်းပါတယ်လို့လင်ကပြောကြားခဲ့တာပါအမေရိကန်စစ်တပ်ကတော့ဧပြီလ17ရက်နေ့ကစတင်ခဲ့တဲ့ဆာလတ်နစ်စီရီလေ့ကျင့်မှုအတွက်အဲ့ဒီဒုံးကြီးစနစ်ဖြန့်ကျက်ချတာမူဟာဒေတာတွန်းစစ်ရေးဆွမ်းဆောင်ရည်တွေအတွက်တမိုင်းမတိုင်တစ်ခုဖြစ်ကြောင်းပြောကြားခဲ့ပါတယ်ကျွမ်းကျင်သူတွေကတော့အဲ့ဒီဒုံးကြီးစနစ်ဖြန့်ကျက်ချတာမူဟာအမေရိကန်အနေနဲ့တောင်တရုတ်ပင်နဲ့တရုတ်ပြည်မှာကြီးတောင်ပိုင်းနဲ့ထိုင်ဝမ်ရေလက်ကြားတခြားတရုတ်ရဲ့စကန်တွေကိုထိုးစစ်ဆင်တိုက်ခိုက်နိုင်တဲ့အကွာအဝေးမှာလက်နက်တွေကိုထားရှိတဲ့အရေးလက္ခဏာတစ်ခုဖြစ်ကြောင်းပြောကြားခဲ့ပါတယ်။ပါကစ္စတန်နိုင်ငံမှာမိုင်းလာနမူနာများအတွင်းပိုလီယိုဗိုင်းရပ်ကိုစစ်ဆေးတွေ့ရှိခဲ့တဲ့ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ပါကစ္စတန်နိုင်ငံကတာမြို့နယ်ကရာချီမြို့တွေကမိုင်းလာနမူနာတွေမှာပိုလီယိုဗိုင်းရပ်အမျိုးအစားသစ် WPV1 ကိုတွေ့ရှိခဲ့တာကြောင့်ပြည်သူ့ဂျမားရဲ့အရာရှိတွေအကြဆိုးရိမ်မှုတွေပေါ်ပေါက်စေခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်။အမျိုးသားဂျမားရေးဌာနကဒေတန်ဒရပ်ပိုလီယိုကင်းစင်ရေးတကွဲကမ်းရဲ့အဆိုအရအဲ့ဒီနမူနာတွေဟာအိန္ဒိယအာဖဂန်နစ္စတန်မှာပြန့်နှံ့ခဲ့တဲ့ပြည်ပကဝင်ရောက်လာတဲ့ဗိုင်းရပ်စ်ရဲ့ YB3A ကူးစက်မှုနဲ့မျိုးပိဇာဆက်နွယ်မှုရှိကြောင်းသိရပါတယ်။ပါကစ္စတန်မှာ2022ခုနှစ်ကပိုလီယိုရောဂါကူးစက်မှုအစုအဖွဲ့ကိုအောင်မြင်စွာနှိမ်နင်းခဲ့တာတော့ပိုလီယိုဗိုင်းရပ်စ်ဟာအိန္ဒိယအာဖဂန်နစ္စတန်မှာဆက်လက်ပြန့်နှံ့ခဲ့ပြီးနယ်စပ်ဖြစ်ကျော်မှုတွေကြောင့်2023ခုနှစ်ဇန်နဝါရီလမှာပါကစ္စတန်မှာရောဂါကူးစက်မှုတွေနောက်တစ်ကြိမ်ဖြစ်ပွားစေခဲ့ပါတယ်။ကရာချီမြို့ကရယူခဲ့တဲ့နမူနာကီမာရီရက်ကွက်ကစုဆောင်းရယူခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်။ရက်ကွက်ပေါင်း32ခုမှစုဆောင်းရယူခဲ့တဲ့နမူနာတွေမှာပိုလီယိုဗိုင်းရပ်စ်ရှိနေကြောင်းစစ်ဆေးတွေ့ရှိခဲ့တာပါ။အဲ့ဒီဗိုင်းရပ်စ်တွေအလုံးဟာ YB3A ပိုလီယိုဗိုင်းရပ်စ်မျိုးပိစားအုပ်စုနဲ့ဆက်နွယ်ကြောင်းအာဏာပိုင်တွေကပြောကြားခဲ့ပါတယ်။2024ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့ပိုလီယိုကူးစက်မှုဖြစ်စဉ်တစ်ခုဟာအဲ့ဒီဗိုင်းရပ်စ်နဲ့မျိုးပိစားဆက်နွယ်တယ်လို့လည်းတာဝန်ရှိသူတွေကထုတ်ပြန်ခဲ့တာပါ။အဲ့ဒီအချိန်အတော်အတွင်းပါကစ္စတန်ရဲ့ပိုလီယိုကင်းစင်ရေးအတွက်အမျိုးသားအရေးပေါ်လုပ်ငန်းဆောင်တာများစံတာ NGO ကအလူရှင်တွေနဲ့မိဖက်အဖွဲ့အစည်းတွေကိုအစီအဝေးခေါ်ယူခဲ့ပြီးပါကစ္စတန်ပိုလီယိုကင်းစင်ရေးအစီအစဉ် PEI ကိုကူညီထောက်ပံ့ပေးဖို့တိုက်တွန်းခဲ့ပါတယ်။အဲ့ဒီအစီအဝေးကိုဝန်ကြီးချုပ်ရဲ့အမျိုးသားကျန်းမာရေးဌာနကတွဲဖက်ညှိနှိုင်းရေးအရာရှိမာလစ်မုတ်တာအာမတ်ဘာရန်ဖက်ဒရယ်ကျန်းမာရေးအသွင်ရေးမှူးနာဒင်းမာဘန် WHO UNICEF နဲ့ Rotary Foundation တို့ရဲ့ကိုယ်စားလှယ်တွေပါကစ္စတန်အမျိုးသားပိုလီယိုကော်မတီဥက္ကဋ္ဌအဇစ်မီမွန်နဲ့အခြားအလူရှင်အေဂျင်စီတွေကတာဝန်ရှိသူတွေတက်ရောက်ခဲ့ကြတာပါ။အရှတိုင်းဟာပြီးခဲ့တဲ့နှစ်ကရာသီဥတုနဲ့ဆက်နွယ်တဲ့ဘေးအန္တရာယ်တွေအများဆုံးဖြစ်ပွားခဲ့တဲ့ဒေတာတစ်ခုဖြစ်ခဲ့တယ်လို့ကုလသမဂ္ဂရဲ့ကမ္ဘာမိုးလေဝသအဖွဲ့ကပြောကြားခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။
အာရှတိုင်ဟာပြီးခဲ့တဲ့နှစ်ကရာသီဥတုနဲ့ဆက်နွယ်တဲ့ဘေးအန္တရာယ်အများဆုံးဖြစ်ပွားခဲ့တဲ့ဒေသတစ်ခုဖြစ်ခဲ့တယ်လို့ ကုလသမဂ္ဂရဲ့ကမ္ဘာမိုးလေဝသအဖွဲ့WMO ကပြောကြားခဲ့တာနဲ့ပတ်သက်ပြီးဘန်ကောက်ပို့စ်ကဖော်ပြခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ကအာရှတိုင်ဟာရေလွှမ်းမှုမှုတွေနဲ့မုန်တိုင်းတွေကြောင့်လူသေဆုံးမှုအများဆုံးဒေသအပြင်မှတ်တမ်းဝင်ခဲ့ပါတယ်။WMO ရဲ့ဧပြီလ29ရက်နေ့ထုတ်ပြန်ချက်မှာ2021ခုနှစ်အတွင်းအာရှဒေသမှာရေနဲ့ဆက်ဆက်သက်မိုးလေဝသဖြစ်စဉ်ကြောင့် အဲ့ဒီဘေးအန္တရာယ်စုစုပေါင်းရဲ့80ရာခိုင်နှုန်းကျော်ရေလွှမ်းမှုမှုတွေနဲ့မုန်တိုင်းတွေကြောင့်ဖြစ်ပြီးတိုက်စုံတွေ1000ကျော်ရှိခဲ့ကြောင်းဖော်ပြခဲ့တာပါ။2021ခုနှစ်အတွင်းအာရှဒေသက9000အများစုဟာစံချိန်တင်အပူဆုံးနှစ်ကိုကြုံတွေ့ခဲ့ရပါတယ်။မိုးခေါက်မှုတွေအပူလိုင်းကျရောက်မှုတွေရေလွှမ်းမှုမှုတွေနဲ့မုန်တိုင်းတွေလိုမျိုးဆိုးရွားပြင်းထန်တဲ့အခြေအနေတွေကိုကြုံတွေ့ခဲ့ရပါတယ
Adilu Moli Wata Pisan Pomo Soyabi, Majakana Pipwala getting Pitelule to Gapiorawa, Asha Dita, Kabalon Sanya Piamia Ache in Ea, Limians of Punu Lajan, bigger than the Catayonanga Shebine, Japan no Abi, Siberia and now by Ma. Pahu Asha Dita the Shah Opuja in the Sanjay in the Mienta Kejan, the Blue Amoga Topiangevare, Asha Taye Mimare Tondendi Dama Shijaji Gemi Miazua, Sanjay in the Bubian Chow to the Ache in the Region, a sheep you get a little Topian Jama Pobia Gerava. စီရိုင်းတဲ့ရင်ထဏရဲ့နောက်ဆုံးသတင်းဘုံနေနဲ့အခစားတဲ့ရင်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ချက်စီအသင်းရဲ့ဆွမ်းဆောင်ရည်ကိုနေပြဖြစ်သူပိုချက်တီနိုကဝေဖန်လိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်ချက်စီအသင်းနေပြပိုချက်တီနိုကအာဆင်နယ်အသင်းကိုကိုပြရေးနိုင်ခဲ့တဲ့လန်ဒန်ဒါဘီပွဲစဉ်မှာအသင်းရဲ့ဆွမ်းဆောင်ရည်ကိုဝေဖန်လိုက်ပြီးသူတို့ဟာအာဆင်နယ်အသင်းက
ပြီးမှအသင်းဟာအရှုံးပေးသွားပါပြီအာဆင်နယ်အသင်းဟာတတိယကိုရယူပြီးမှပွဲကိုစီမံခံခွဲရတာလွယ်ကူသွားခဲ့တယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တို့ဟာရီမန်ချက်တစ်ခုအတွက်တိုက်ပွဲဝင်ဖို့ခက်ခဲခဲ့ပါတယ်ဒီပွဲမှာကျွန်တော်တို့ရဲ့စွမ်းဆောင်ရည်ကိုအလွန်စိတ်ပြတ်မိတယ်လို့တီအန်ဒီစပေါ့နယ်ပွဲရပြီးအင်တာဗျူးမှာပြောခဲ့တာပါပရီးမီးယားလီဂ်ပွဲကြံဖြစ်ကစားခဲ့တဲ့ဒီ
44ရာခိုင်နှုန်းသာရှိခဲ့ပေမယ့်ဂိုးပေါက်ကန်သွင်းမှု28ချိန်နဲ့ဂိုးပေါက်သွင်းမှု10ချိန်အထိရရှိခဲ့တာဖြစ်ပါတယ်။ချက်စီအသင်းကတော့ဘောလုံးပိုက်ဆိုင်မှုအသာစီးရရှိခဲ့တာကလွယ်ပြီးဂိုးပေါက်ကန်သွင်းမှု9ချိန်နဲ့ဂိုးပေါက်သွင်းမှု2ချိန်သာရှိခဲ့တာပါ။ချက်စီအသင်းဟာအာဆင်နယ်အသင်းနဲ့တွဲဆုံခဲ့တဲ့ပွဲစဉ်တွေမှာဂိုးအပြတ်ဆုံးရှုံးပွဲကြုံတွေ့ခဲ့ရတာလည်းဖြစ်ပါတယ်။အာဆင်နယ်အသင်းနှစ်ပြအာဒီတာကတော့လန်ဒန်ဒါဘီပွဲစဉ်မှာဂိုးပြတ်နိုင်ပွဲနဲ့အတူပေးဂိုးလည်းမပေးခဲ့ရတာကြောင့်အလွန်ပျော်ရွှင်နေပြီ။ဒါမဲ့ပွဲတွေမှာလည်းဒီပုံစံအတိုင်းပဲဆက်ပြီးကစားဖို့ကစားသမားတွေကိုတိုက်တွန်းခဲ့ပါတယ်။အာဆင်နယ်အသင်းဟာဒီနိုင်ပွဲကြောင့်ပရီးမီးယားလိအဆင့်အသစ်နေရာမှာဆက်လက်ရပ်တည်နေတာဖြစ်ပါတယ်။ချက်စီအသင်းဟာရှုံးပွဲကြောင့်အဆင့်6နေရာမှာရပ်တည်နေပြီးအဆင့်9နေရာကယူနိုက်တက်အသင်းနဲ့သုံးမှတ်ကွာဟနေတာပါ။အာဆင်နယ်အသင်းဟာဒီတစ်ပတ်ပရီးမီးယားလိပွဲစဉ်အဖြစ်စပါ။ချက်စီအသင်းကအက်စတွန်ဗီလာအသင်းနဲ့ရှင်ပြန်ရမှာဖြစ်ပါတယ်။ CRI သတင်းဌာနရဲ့2024ခုနှစ်ဧပြီလ24ရက်နေ့အတွက်နောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးသူများအလုံးစိတ်ချမ်းသာကိုကြက်မှာကြပါစေရှင်။